ရှင်ဘယ်ကကလေးကိုခေါ်လာလဲ PTP ဆုံးမိတ်ဆွေပြောင်းနေပတ်သက်တဲ့ကလေးပါဒီမှာခဏခေါ်ထားဖို့အတွက်ကုညီတောင်းဘာသူကလေးမှမသိပဲနဲ့ကျမကဘာလို့အိမ်မှာထားပေးရမှာမထားမိနိုင်ပါဘူးအဲ့ဒါဟိုကတောင်မှဒါမင်္ဂလာဥကာလမှာပဲသူတို့မှပြောစရာနဲ့ရှိခဲ့တယ်နောက်ပိုင်းကာလမှာဆိုလို့ရှိရင်တော့အိမ်တော်မပြုတ်ခွဲကျင်တဲ့စိတ်နဲ့ပဲသူတို့ကဖြတ်တန်းကြရတယ်တဲ့ကျွန်တော်ကြားဥတာလေအရှိပိုင်းမှာတော့တကယ်ချစ်ချင်းမြတ်တာနဲ့ပဲသူတို့ကဖြတ်တန်းတယ်ကလေးလေးရလာတဲ့အချိန်မှာတစ်ခါတည်းဒီကလေးဒါမရငါတို့ကွဲပလိုက်မယ်ဆိုတဲ့စိတ်တွေသူတို့မှာရှိကြတယ်လို့ကျွန်တော်ကြားဥတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကမဟာနဲ့အရှိမလက်တွဲတဲ့ကားလေးအများကြီးရှိခဲ့တယ်ပြီးတော့မဟာဆိုလို့ရှိရင်ကျွန်တော်နေရာကောင်းလေးတွေပဲအများနဲ့တတိတိယနဲ့ခေါ်ပေးရပါတော့။ဥမဟာကန်းလန်းလာတဲ့အခါမှာပြီးတော့ဂျမ်းမဲ့ဒရိုက်တာလည်းပေါ်ရတာနဲ့ဆိုတော့တစ်ခါမှလည်းမဆုံးဘူးဒီလိုအကယ်ဒမီကဒရိုက်တာကြီးတွေနဲ့ဆုံကျင်တယ်ပြီးတော့ခေါင်းဆောင်အနေနဲ့ကလည်းအကြမ်းမအောင်ဆိုတော့ကိုယ်အချင်းချင်းတွေပဲဆိုတော့ကိုယ်ဝင်ရရမယ်ဆိုတော့ကျွန်တော်ဇလန်းဖတ်ခင်ကလေးကဒါလက်ခံမဲ့ကာတကားဖြစ်သွားပြီပေါ့နော်။အဲဇလန်းဖတ်ရတဲ့အခါမှလည်းဇလန်းကဟိုတမင်တကာကြီးလောင်အောင်လုတ်ထမျိုးမဟုတ်ဘဲနဲ့တကယ်သဘာဝကြကြအပြင်မှာလည်းဖြစ်နိုင်တဲ့ဇလန်းမျိုးဖြစ်တယ်ပြီးတော့ပါဝင်ရတဲ့ဇက်ကောင်တွေကလည်းတကယ်လူသားဆန်ဆန်နဲ့အဲတယောက်နဲ့တယောက်အချိတ်ဆက်လေးနဲ့ဆိုတော့အဲလက်ခံဖြစ်တာပါဟာမပြုံးဝဆက်ပြီးတော့ကန်လန်းတာပေါ့နော်အမဒီကာရက်တာလေးတော့ရှိတယ်ဆိုပြီးတော့အရင်ကိုဩစီမှာကက်စတင်ဝင်ပြရပေါ့ဝင်ပြရဆိုတော့ကိုဩကဒီကိုက်သူတို့ကတော့မဟာတော့ရွေးထားပြီးသားပေါ့ဒါပေမဲ့ကိုဩကဒီကာရက်တာနဲ့ကိုက်မကိုက်ပေါ့သူကြည့်မယ်ဆိုရင်ကြည့်ရဲ့ချိန်မှာသူကကိုဩကဘာမြင်တော့လဲဆိုတော့အဲဗီဗီယာစူးစားခြင်းသိရှိတယ်အဲသူဒီအေးခိုင်ကာရက်တာဖြစ်အောင်သူလုပ်ပေးမယ်ဆိုတော့စိတ်နေပေါ့နော်ဘေးကိုကိုဩကဆွဲတင်ပေးခဲ့ပေါ့နော်ဒီကားထဲမှာပါဝင်ခွင့်ပေးခဲ့တယ်ပြီးတော့အဲဖြစ်စင်တော့မစ်တော်နေရလဲတငယ်ချင်းလေးဖြစ်တယ်ရှိမှလည်းရိုက်ဖူးတယ်အဲ့လိုမျိုးအိမ်တော်ကားပဲရိုက်ဖူးတာဖြစ်တဲ့အတွက်အဲသူနဲ့အိမ်အဲသူကဗိအမျိုးသားလောက်ရမယ်အချိန်မှကျ chemistry မိပြီးသားဖြစ်တယ်မိတ်ဆွေတရားကလေးမိတ်ဆွေတရားကလေးနဲ့အဲ့ဒီမိတ်ဆွေဆိုတာဘသူလဲဆိုတာပြောလေရှင်းမပြောနိုင်အဲ့ဒါရှစ်ကလေးမလို့လေလွန်နေပြီနော်အဲ့ဒီကလေးကဘသူကလေးလဲဆိုတာတတ်သိနေတော့မရှင်းပြနိုင်ရှင်ရောအဲ့ဒီကလေးရောအိမ်ကစီအာပြီးတော့ကျွန်တော်ဆိုလို့ရှိရင်လည်းပရိသတ်ကြီးရဲ့အတိုင်းပဲမီဒီယာလည်းသိရကျွန်တော်ရရင်တရေကားတို့ခုံကြီးကားတို့ဟာတာကားတို့ရဲ့အရေးများတယ်အိမ်တော်ကားကကျွန်တော်အဲ့လိုဇလန်းလိုလောက်ပဲရိုက်ဖူးတယ်အဲ့တော့အိမ်တော်တယောက်သူကအဓိကဖခင်တယောက်ပေါ့နော်အဲ့ဖခင်တယောက်ကကုသမီကိုအရင်နဲ့ချစ်တယ်တစ်ဖက်ကလည်းကုသငယ်ချင်းကိုလည်းအပြင်မာရဲ့မင်းတော်ဝင်တဲ့တော့လည်းတငယ်ချင်းဘက်အချမ်းကတော့တူမယ်ပေါ့နော်အပြင်ကတော့မင်းတော်ဝင်ကဒါလုံးဝ FA ဖြစ်တဲ့အတွက်လုံးဝအိမ်တော်ကြီးဖဲကြောင်ကြောင်ဝင်တာပေါ့နော်အဲ့ဒီအချိန်မှာဒီမိမနဲ့ရန်ဖြစ်တဲ့အပိုင်းနေဒီသမီးနဲ့အပိုင်းတော့ပို့ပြီးတော့အဆိုက်ရတာအဓိကကိုကအိမ်တော်နဲ့ဖြစ်ပြီးကစားဖြစ်နေတဲ့အတွက်ဆိုတော့ပေါ့နော်ဟိုတတက်ကြီးအိမ်အောင်တယ်ဆိုတာကြီးကိုတတက်ကြီးလုံးယူကြမလို့ပြီးတော့ဒီကကာရိုက်တာကလည်းအသက်30ကျော်ဆိုအပြင်မှာလည်းပြည့်အသက်30ကျော်ဖြစ်တဲ့ကာရိုက်တာမိရဲ့ပေါ့နော်မိရဲ့ပြင်ဒါပေမဲ့အပြင်မှာတော့ခလေးမရှိပေါ့ဒီကရဲ့မှာခလေးရှိရပေါ့အဓိကကတော့ဟိုဗီဗီရဲ့ဒီကာရိုက်တာကဟိုကိုကသူ့အားကြတာအားကြရင်လည်းမနိုင်လို့မယ်ပြီးရင်ကို့ကလေးကိုလည်းအဲကလေးကလေးချင်းပြိုင်မယ်ပြီးရင်ယောက်ျားယောက်ျားချင်းပြိုင်မယ်ဘယ်ပြဒီကားထဲမှာနည်းနည်းတယောက်တည်းပဲပြီးတယောက်တည်းလောင်နေရပေါ့နော်ဟိုတကားလုံးကတော့ဟိုလိုမျိုးလောင်နေရတော့မဟုတ်ပေမဲ့ဒီကားလေးရပေါ့နော်အဲတကယ်ကြည့်ရင်ဆူဆူနင်းနေတယ်ပေါ့နော်အဲတ िश ူးဆောင်ထားမယ်ကားလေးလို့ပြောချင်ပါတယ်ဟုတ်ဒီမှာဆူလို့ရတဲ့အပြင်မှာရောယောက်ျားနိုင်လားလို့ဇလန်းထဲမှာအရင်ကားထဲကလည်းကျွန်တော်နိုင်တယ်ဒီကမှလည်းအဲ့လိုပဲသူ့ရဲ့ငေါက်တာငန်းတာပဲကျွန်တော်တစ်ချိန်လုံးခံအဲ့တော့အပြင်မှာရောတဲ့အကိုကိုနိုင်လာတာပြောပြီးကိုသားမေးပြီးတော့အပြင်မှာရောယောက်ျားအဲ့လိုမနိုင်ပါဘူးယောက်ျားကိုချစ်တာဟုတ်ပြန်မေးကြည့်ပါနော်ပြန်မေးကြည့်ပါနော်ချစ်လို့မလို့နိုင်လေမနိုင်ဘူးယောက်ျားကိုချစ်ပဲချစ်တာအပြင်မှာတော့တွေးသလောက်ကတော့အဲ့လိုပဲဟိုချွဲချွဲပြောပေါ့နော်သူတို့ဒီနာလုပ်တဲ့ပုံစံမျိုးပဲဖြစ်မှာပါပြင်မှာအပြင်မှာအေးခိုင်တာဆိုရင်တော့ဒါယောက်ျားကိုမေးမယ်ပေါ့နော်အဲမေးမယ်တေချာမေးမယ်ပေါ့ထင်ပါတယ်ဒါပေမဲ့ဒီကာရက်တာမှာကျတော့ယောက်ျားကိုကိုကကိုဘာမဆိုင်ညာမဆိုင်ကလေးတယောက်ကိုခေါ်လာပြီးတော့ဟိုမေးတော့လဲသူပုံပွင့်လေးလေးမပြောဘူးဆိုတော့ပေါ့နော်အဲ့မှာတအားတယောက်ထဲလောင်နေရပေါ့နော်အဲအကုန်လုံးပြောရင်ဇက်ကပေါ်သွားမှဆိုပြောတော့ပါကျွန်တော်ကဒီကလေးတွေပြောဒီလိုအတိညာဆပြီးတော့ရှိလာတဲ့ကလေးတွေကလုံးဝမိဘရဲ့အုတ်ထင်းဘောက်မှာမိစုံဖစုံနဲ့တကယ်နွေနွေထွေးထွေးရှိတဲ့အနေနဲ့အချိန်ကာလတစ်ခုဖြစ်တယ်ဒါဟုမှသူ့မှာပြဿနာပေါင်း16000အဲ့လိုနေနေဆိုတော့ကြာသူ့နေရာဒီကလေးလေးကလည်းကျွန်တော်တို့ဇလန်းထဲမှာရေးပါတဲ့ဇက်ကောင်တစ်ခုဖြစ်တယ်ပေါ့နော်သူကျွန်တော်တို့အိမ်ရောက်လာရင်ကျွန်တော်တို့ပြဿနာတက်တယ်။ဟိုဘက်ရောက်တယ်ဟိုဘက်ပြဿနာတက်တယ်။ဆိုတော့အဲ့လိုဇက်ကောင်လေးတစ်ခုပေါ့နော်။အဲ့တော့ပြောချင်တယ်ကျွန်တော်တို့ရဲ့ကိုစီကိုစီမှာအိမ်တော်တိတိမှရှိတဲ့ကလေးတွေရဲ့ site ပေါ့။အဲသူတို့ကလည်းရုတ်တရက်ကြီးမိသားစုပြောစရာကောင်းနေရတာနေမှာဒီကလေးလေးရောက်လာခြင်းမှာပတ်ဝန်းကျင်ကကလေးချင်းချင်းမှာပြောလာတယ်။သူတို့အမှားမှန်မဆုံးဖြတ်တတ်သေးခင်မှာသူတို့မျှော်လင့်ထားတဲ့အချိန်မှာမျှော်လင့်ထားတဲ့အရာရောက်လာတဲ့ပုံမှာတော့ပေါ့ဟိုဇလန်းကိုကျွန်တော်ကြိုက်တဲ့အချက်ကပါလဲဆိုတော့တဘာဝဆန်တယ်ဟိုပြဿနာထက်ပြီးရောမျိုးလှုပ်ထားမျိုးမဟုတ်ဘူးအဲ့ဒီအတွက်လည်းကျွန်တော်လက်ခံပြလာရပါပါကျွန်တော်တို့ဖတ်ဘူးတယ်ပေါ့နော်ဒီအချစ်ရင်းနဲ့ပတ်သက်ရင်အကုန်လုံးဆန်ထားတဲ့အာရန်အေးဝါပေါ့နော်အာရန်အေးဝါ
တောင်မှဒါမင်္ဂလာဦးကာလမှာပဲသူတို့မှာပြောကြရတဲ့နည်းရှိခဲ့တယ်။နောက်ပိုင်းကာလမှာဆိုလို့ရှိရင်တော့အဲ့လိုမျိုးလေးအိမ်ဆောင်တစ်ခုရဲ့ရှိတတ်တဲ့သဘောပေါ့နော်လူတိုင်းကြုံရမယ်လို့မဆိုလို့ဘူး။ရှိတတ်တဲ့အိမ်ဆောင်ရဲ့ကလေးလေးရလာတဲ့အချိန်မှာအိမ်ဆောင်မပြုတ်ကွဲကျင်တဲ့စိတ်နဲ့ပဲသူတို့ကဖြတ်တန်းကြရတယ်တဲ့ကျွန်တော်ကြားဥတာလေးအရှိပိုင်းမှာတော့တကယ်ချစ်ချင်းမေတ္တာနဲ့ပဲသူတို့ဖြတ်တန်းတယ်ကလေးလေးရလာတဲ့အချိန်မှာတစ်ခါတည်းဒီကလေးလေးကမရငါတို့ကွဲပလိုက်မယ်ဆိုတဲ့စိတ်တွေသူတို့မှရှိကြတယ်လို့ကျွန်တော်ကြားဘူးတယ်ပေါ့နော်အဲ့လိုမျိုးလေးတွေဒီကားထဲမှာလည်းအများကြီးပါပါတယ်တကယ်အပြင်တွေကိုအရန်နီးစက်တဲ့ဇာတ်ကားလို့ပြောလို့ရပါတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်ရဲ့ဇာတ်ကောင်ဆိုလည်းအဲ့လိုပဲပေါ့နော်တငယ်ချင်းအပြင်မှာလည်းကျွန်တော်အဲ့လိုတငယ်နဲ့အရန်ချစ်တဲ့တယ်မှာပါတယ်အပြင်မှာဆိုလည်းအဲ့လိုမျိုးပဲတငယ်ချင်းကိုပြဿနာတက်ဆိုတော့နည်းနည်းကူညီမိရမယ်ထင်တာပဲအိမ်တော်ကြီးဆိုတာကလည်းဒါကံလဲပါတယ်ပေါ့နော်ဒီအခုဒီဇလန်းထဲမှာဆိုရင်ဒါအိမ်တော်ကြီးဖောက်ပြန်တာတစ်ခုလည်းမဟုတ်ပဲねပညာပေးတွေအများကြီးပါတယ်ကလေးတွေအတွက်လည်းပေါ့နော်ကလေးတွေရဲ့ site ဒီဘက်ကလည်းပါတယ်ဒီအိမ်တော်ကြီးကိုဘယ်လိုထိမ့်သိမ့်ရမယ်ဆိုတာလည်းပါတယ်အတွက်အဲ့လိုမျိုးကြီးတော့မဖြစ်ပါဘူးပညာပေးကားလေးတော့ဖြစ်ပါမှာဟုတ်ကဲ့အဓိကကတော့လေဟိုကိစ္စတစ်ခုကိုသုံးသက်တဲ့ပုံမှာမူတည်တာပေါ့နော်ဒါကြီးကိုကျွန်တော်တို့ကကောင်းတယ်လို့ပြထားမဟုတ်ဘူးသူတို့မလုပ်သင့်ဘူးသူတို့လုပ်တဲ့အခါမှာသူဖြစ်ပါလားပေါ့နော်မမျော်လင့်မဲနဲ့တခါလေးမှကျွန်တော်ရွေချက်ရှိရှိမှားတာတော့မဟုတ်ဘူးမမျော်လင့်မဲနဲ့အချိန်တွေတခုကပေးလိုက်ရင်တင်္ဂါလေးတွေမှာမဆုံးဖြတ်နိုင်မဲနဲ့မှားသွားတယ်ဒါပေမဲ့အဲ့ဒါကြီးကနောက်ဆက်တွဲမှာဘယ်လောက်ထိဖြစ်လဲဆိုတာကိုကျွန်တော်တို့ပြထားပြီးတာဖြစ်တဲ့အတွက်ပညာပေးတဲ့ဘက်ကနေကြည့်မယ်ဆိုလို့ရှိရင်တော့ဒါကဟိုကောင်းတဲ့ message တွေအများကြီးရမှာဟုတ်ကဲ့မမြင်ရဘူးဟိုအကိုပြည့်မျိုးသားကိုယ်တိုင်ကဒီအိမ်တော်ကိုဟိုပေါ့အနုပညာကိုသူကတအားကိုချစ်တယ်သူကိုယ်တိုင်ကတအားကို support ပေးပါတယ်ဒီကားရိုက်မယ်ဆိုတော့လေအဲသူကိုယ်တိုင်ပဲဟိုလိုက်ပို့တယ်လိုက်ကြိုတယ်ပြီးရင်အိမ်မှာတငယ်ချင်းချစ်ချင်းအဲပြီးတော့နှစ်ယောက်ကအစုံတွေများတော့အိမ်မှာ IT နေကြည့်မယ်ဆိုလဲသူခွင့်ပြုတယ်ပြီးရင်အကုန်လုံးအဲအဲ့ဒီဇကာရိုက်နေတဲ့အချိန်မှာဆိုပြီးအိမ်မှာယောက်ျားလို့မခေါ်ဘူးသူ့ကိုမင်းဆွေမောင်လို့ပဲခေါ်တာကိုမင်းဆွေမောင်ကိုမင်းဆွေမောင်အဲ့လိုပဲခေါ်တယ်သူကထူပေးတယ်ဥစ္စာအဲပြီးတော့ဇကာမြိတ်တာလည်းကြာပြီဖြစ်တဲ့အတွက်ဒီကာရိုက်တာကိုစီးညောပြီးဝင်နေအောင်လုပ်ထားတာပေါ့နော်ပြီးတော့အဲဒီကားထဲမှာ baby character တအားကိုအလှရှာရိုက်တအားများတာဖြစ်တဲ့အတွက်အဲဟိုအပြင်နဲ့တော့တခြားစီပေါ့နော်ဒါပေမဲ့အလှရှာရိုက်တအားများတာဖြစ်တဲ့အဲ့ဒါကိုကိုကလုံးဝလွတ်တော့လွတ်မတော့ပေါ့နော်အိမ်မှာလည်းဒီ character ကိုစီးညောထားရပါတယ်ဟုတ်ကဲ့